မင်္ဂလာပါအခုပို့ချမှာကတော့စတုထနဲ့ဒသနိကဗေဒအထူးပြုကျောင်းသားကျောင်းသူများအတွက်ပြဋ္ဌာန်းထားတဲ့ Phil-4108 Problems of Philosophy 2 သင်ခန်းစာထဲမှာပါတဲ့ Chapter-1 Ontology and Ontological Problems တဲ့အကြောင်းအရာတွေပဲဖြစ်တယ်ဒီသင်ခန်းစာသင်ကြားရခြင်းမှာရည်ရွယ်ချက်၃ခုရှိတယ်ဒီရည်ရွယ်ချက်တစ်ပတ်တစ်ကတော့To know the meaning of ontology ရှိမှုဗေဒရဲ့အနက်အဓိပ္ပာယ်ကိုသိရှိရန်ဖြစ်ပြီးရည်ရွယ်ချက်နှစ်ကတော့ To understand the ontological problems ရှိမှုဗေဒပြဿနာတွေကိုနားလည်ရန်ဖြစ်တယ်နောက်ဆုံးရည်ရွယ်ချက်သုံးကတော့ To understand the problem of being and becoming မပြောင်းလဲခြင်းနှင့်ပြောင်းလဲခြင်းပြဿနာတို့ကိုသိရှိနားလည်ရန်ဖြစ်ပါတယ် To know the meaning of ontology ပထမဆုံးရှိမှုဗေဒရဲ့အနက်အဓိပ္ပာယ်ကိုသိရှိရန်ရှင်းပြမယ် The word ontology comes from the Greek word ontos being and logos knowledge ရှိမှုဗေဒဆိုတဲ့ဟောဟာရဟာဂရိဟောဟာရဖြစ်တဲ့ ontos being နဲ့ logos knowledge ဆိုတဲ့စကားလုံးတွေကနေပြီးတော့မှဆက်သက်လာတဲ့ဟောဟာရဖြစ်တယ် So it means knowledge of being and refers to the version of philosophy having such knowledge subject matter. ဒါကြောင့်၎င်းသည်ရှိခြင်းတရားနှင့်ဆိုင်သောအသိပညာရပ်ဖြစ်ပြီးဘာသာရပ်အကြောင်းအရာအပြင်အတွေးအခေါ်ရှုထောင့်ကိုရည်ညွှန်းပါတယ် It may be defined as the branch of metaphysical inquiry which is concerned of existence itself. ရှိမှုဗေဒဆိုတာသူ့ဘာသာရှိနေတဲ့အရှိတရားတွေနဲ့သက်ဆိုင်နေတဲ့အရှိတရားဆိုင်ရာစူးစမ်းမှုရဲ့ဘာသာကွဲတစ်ခုလို့လည်းဆိုနိုင်ပါတယ် It differentiates between reality and appearance. ၎င်းသည်အစစ်အမှန်တရားနဲ့အသွင်သဏ္ဍာန်တို့ကိုလည်းခွဲခြားပေးပါတယ် Ontology is well known as the theory of being or reality. ရှိမှုဗေဒဆိုတာအရှိတရားနဲ့ပတ်သက်တဲ့အသိပညာကိုဆိုလိုတယ် It is primarily concerned with the nature of the stuff of which the world or the universe is made. ၎င်းသည်ကမ္ဘာကြီးသို့မဟုတ်စัจ java လာကြီးကိုဖွဲ့စည်းထားသောအခြေခံအရှိတရားတွေနဲ့အဓိကသက်ဆိုင်နေပါတယ် Ontology is a branch of philosophy concerned with the study of being. ရှိမှုဗေဒဆိုတာတသနိကဗေဒဘာသာရပ်ရဲ့ဘာသာရပ်ခွဲတစ်ခုဖြစ်တဲ့အပြင်အစစ်အမှန်တရားကိုလေ့လာမှုနဲ့သက်ဆိုင်တဲ့ပညာရပ်လည်းဖြစ်တယ် In the 20th century, the German philosopher Martin Heidegger distinguished between an ontological inquiry an inquiry into being and an ontist inquiry an inquiry into a specific kind of entity 20ရာစုကိုရောက်လာတဲ့အခါမှာတော့ဂျာမန်အတွေးခေါ်ပညာရှင် Martin Heidegger ကရှိမှုဗေဒဆိုင်ရာစူးစမ်းမှုနဲ့တိကျသောအရှိတရားတို့ရဲ့စူးစမ်းမှုတို့ကိုခွဲခြားပြခဲ့ပါတယ် To understand the ontological problems ရှိမှုဗေဒဆိုင်ရာပြဿနာတွေကိုနားလည်နိုင်မှုအတွက်ဆက်ပြီးတော့လေ့လာကြည့်ကြရအောင် Ontological questions are concerned with existence or reality ရှိမှုဗေဒဆိုင်ရာပြဿနာများဟာအစစ်အမှန်တရားသို့မဟုတ်ဖြစ်တည်ခြင်းဆိုတဲ့ပြဿနာတွေနဲ့သက်ဆိုင်ပါတယ် These are some examples of the ontological problems ရှိမှုဗေဒဆိုင်ရာပြဿနာတွေကိုဥပမာတွေအနေနဲ့ပြောရရင်တော့ What is everything made of အရာရာတိုင်းကိုဘာတွေနဲ့ဖွဲ့စည်းထားတာလဲ What is reality အစစ်မှန်တရားဆိုတာဘာလဲ Is reality material or spiritual in character အစစ်မှန်တရားဆိုတာလက္ခဏာရဲ့အပြင်စိတ်သဘောလားရုပ်သဘောလားစတဲ့မေးခွန်းတွေဟာရှိမှုဗေဒဆိုင်ရာပြဿနာတွေပဲဖြစ်ပါတယ် The problem gives rise to the questions of whether one could be satisfied with all of the physical requirements of life. If to take advantage of them
would mean losing one's soul. ရှိမှုဗေဒဆိုင်ရာပြဿနာဆိုတာဘဝရဲ့ရုပ်ပိုင်းဆိုင်ရာလိုအပ်ချက်များကိုစိတ်ကျေနပ်လောက်ဖွယ်ရရှိပြီးတော့မှသူတို့ရဲ့အကျိုးအမြတ်ကိုရယူလိုတဲ့တဦးတစ်ယောက်ရဲ့စိတ်ပိုင်းဆိုင်ရာစိတ်ဝိညာဉ်နဲ့ပျောက်ဆုံးတဲ့အချိန်မှာပေါ်ပေါက်လာတာဖြစ်တယ် Where is the soul စိတ်ဝိညာဉ်ဆိုတာဘယ်နေရာမှာရှိတာလဲ What is it စိတ်ဝိညာဉ်ဆိုတာဘာလဲ What difference does it make ၎င်းကခြားနားချက်တွေကိုဘာတွေလုပ်ပေးနိုင်တာလဲ If soul makes no behavior differences, do we have any basis for assuming it exists? တကယ်လို့စိတ်ဝိညာဉ်ဆိုတာအပြုအမူပိုင်းဆိုင်ရာကွဲပြားခြားနားမှုတွေသာမရှိဘူးဆိုရင်၎င်းရဲ့ဖြစ်တည်မှုအတွက်ကျွန်ုပ်တို့မှာဘယ်လိုအခြေခံအချက်လက်တွေရရှိနိုင်မှာလဲ The question then is there really such a thing as an involved here is a fundamental ontological question where we can understand reality materialistically or spiritualistically. ထပ်မံပြီးတော့ရှိနေသေးတဲ့အခြေခံကြတဲ့ရှိမှုဗေဒဆိုင်ရာပြဿနာကတော့ကျွန်ုပ်တို့ဟာအစစ်အမှန်တရားကိုရုပ်ပိုင်းဆိုင်ရာအရာသို့မဟုတ်စိတ်ပိုင်းဆိုင်ရာအရာနားလည်နိုင်သလားဆိုတဲ့မေးခွန်းပဲဖြစ်တယ် Can nature be accounted for purely in physiochemical terms or is there something distinctive about man တဘာဝဟာဇီဝဓာတုဖြစ်စဉ်သက်သက်မျှတာဖြစ်ပါသလားသို့မဟုတ်တဘာဝဟာလူသားတွေအတွက်ထူးခြားတဲ့သဘောဆောင်ပါသလား Is he set off from the rest of nature by possessing an immaterial dimension in his being a soul လူသားဟာအခြားသောသဘာဝဖြစ်စဉ်ဖြစ်ရများတဲ့လွန်သောရုပ်သဘာဝသဘောမဆောင်တဲ့ဝိညာဉ်သဘောရောရှိပါသလားစတဲ့ပြဿနာတွေပဲဖြစ်ကြပါတယ် The other ontological questions are Is consciousness the foundation or basis depth of the real world or is that basis depth material in same sense For example atom space and their compound အခြားသောရှိမှုဗေဒဆိုင်ရာပြဿနာများကတော့ရှိပါသေးတယ်စစ်မှန်သောကမ္ဘာကြီးရဲ့အခြေခံအရာဝတ္ထုသို့မဟုတ်အခြေခံအကြောင်းတရားဆိုတာသိစိတ်လားဒါမှမဟုတ်ရုပ်ဝတ္ထုပစ္စည်းလားဥပမာအားဖြင့် atom အာကာသနဲ့သူတို့ရဲ့ပေါင်းဆက်ဖြစ်တည်မှုတွေလားစတဲ့မေးခွန်းတွေပဲဖြစ်ကြပါတယ် Is the ultimate step out of which everything one or two or many For example there are many basic material things maybe earth air water and others or many different mental things or just one stuff fire alone or earth alone or God's mind alone or nature alone အန်ဒီမှာအခြေခံအရာဝတ္ထုတွေဆိုတာတစ်ခုတည်းလားနှစ်ခုလားသို့မဟုတ်အများကြီးလားဥပမာအားဖြင့်မြေကြီးရေလေနဲ့အခြားသောအရာဝတ္ထုတွေလားဒါမှမဟုတ်အမျိုးမျိုးကွဲပြားနေသောစိတ်ပိုင်းဆိုင်ရာအရာဝတ္ထုတွေလားဒါမှမဟုတ်မိတစ်မျိုးတည်းမြေကြီးတစ်မျိုးတည်းလားဘုရားသခင်ရဲ့စိတ်ဆိုတဲ့အမျိုးအစားတစ်မျိုးတည်းလားဒါမှမဟုတ်သဘာဝတက်တက်ပဲလားစတဲ့မေးခွန်းတွေကတော့ရှိမှုဗေဒဆိုင်ရာပြဿနာတွေနဲ့ပတ်သက်တဲ့မေးခွန်းတွေပဲဖြစ်ကြပါတယ် Furthermore, how does the basic stuff change and become the different things of in the world ဒါအပြင်ဒီကဘာကြီးထဲမှာရှိတဲ့အခြေခံအရာဝတ္ထုတွေဟာဘယ်လိုပြောင်းလဲလာကြပြီးတော့မှကွဲပြားခြားနားသောအရာတွေဘယ်လိုဖြစ်လာကြသလဲဆိုတဲ့ရှိမှုဗေဒဆိုင်ရာမေးခွန်းများလည်းထပ်ပြီးတော့ရှိပါသေးတယ်
to understand the problem of being and becoming. မပြောင်းလဲခြင်းပြောင်းလဲခြင်းဆိုင်ရာပြဿနာတွေကိုနားလည်နိုင်ဖို့ရအတွက်ကတော့ it is the most important and fundamental problem to examine whether ultimate reality can be categorized as a state of being or as a process of becoming. ရှိမှုဗေဒဘာသာရပ်မှာအရေးကြီးဆုံးနဲ့အခြေခံအကျဆုံးသောပြဿနာကတော့အစစ်အမှန်တရားဆိုတာမပြောင်းလဲတဲ့သဘောလားသို့မဟုတ်ပြောင်းလဲနေတဲ့သဘောလားဆိုတဲ့မေးခွန်းဖြစ်ပြီးတော့မှအဲ့ဒီမေးခွန်းကိုဖြေဆိုဖို့ရကိုတော့တက္ကနိကဗေဒပညာရှင်များအတွေးခေါ်ပညာရှင်များအနေနဲ့ဖြေရှင်းဖို့ကြိုးစားခဲ့ကြပါတယ် A study on the problem of being and becoming is able to give a brief account of the attempts to understand reality. အစစ်အမှန်တရားသည်မပြောင်းလဲတဲ့သဘောလားသို့မဟုတ်ပြောင်းလဲတဲ့သဘောလားဆိုတဲ့ပြဿနာကိုလေ့လာခြင်းဟာအစစ်အမှန်တရားကိုနားလည်ဖို့ရအတွက်ကြိုးပမ်းမှုတွေကနေမှအတူချုပ်ကောက်ယူမှုတစ်ခုလို့လည်းပေးနိုင်ပါတယ် First and foremost, we find two different ways to conceive reality. ပထမဆုံးအနေနဲ့အစစ်အမှန်တရားကိုလက်ခံဖို့ကျွန်ုပ်တို့မှာမတူညီတဲ့နည်းလမ်းနှစ်ရပ်ကိုရှာကြရပါတယ် They are number A, reality is a state of being and number B, reality is a process that is the process of becoming. အဲ့ဒါတွေကတော့အစစ်အမှန်တရားဆိုတာမပြောင်းလဲခြင်းသဘောရှိတယ်နောက်တစ်ခုကတော့အစစ်အမှန်တရားဆိုတာပြောင်းလဲခြင်းသဘောရှိတယ်ဆိုတဲ့အမြင်တွေပဲဖြစ်ကြပါတယ် According to Parmenides, the universe is a single, continuous, indivisible plane with no empty space within or without itself. အတွေ့အခေါ်ပညာရှင် Parmenides ရဲ့အလိုအရပြောရရင်နော်စကြဝဠာကြီးဆိုတာစင်စက်မပြတ်ခွဲခြားမရသောတစ်ခုတည်းသောရပ်ဝန်းဒေသကြီးဖြစ်ပြီးတော့မှ၎င်းရဲ့အတွင်းဘက်မှာရောအပြင်ဘက်မှာပါကြားအလက်မရှိလေဟာနဲ့မရှိသောအရာကိုခေါ်ပါတယ် The only way to speak of it is. This conception is thought to be a being in itself. စကားအနေနဲ့ပြောရရင်နော်ရှိနေသောအရာလို့ဆိုနိုင်ပြီးတော့အတွေးအခေါ်သဘောအရပြောရရင်နော်တီးခြားလွတ်လပ်ပြီးအမိခိုကင်းစွာတည်ရှိနေသောအရှိတရားလို့လည်းဆိုနိုင်ပါတယ် The ancient Greek Athenians had the view that this being in itself is composed of permanent indestructible material atoms. ရှေးကြသော Greek atomic တွေကတော့တီးခြားလွတ်လပ်ပြီးအမိခိုကင်းစွာတည်ရှိနေသောအရှိတရားဆိုတာမပြောင်းလဲသောဖြည့်ဆည်း၍မရသောရုပ်ဝတ္ထုအတန်တွေနဲ့ဖွဲ့စည်းထားတယ်လို့လက်ခံထားပါတယ် Democritus and Greek Athenians solved this problem holding that the material atoms of the universe are uncreated, eternal, fixed and unchanging while the combinations of these atoms change. Democritus နဲ့ Greek atomic တွေကတော့ရုပ်ဝတ္ထုအတန်များနဲ့ဖွဲ့စည်းထားသောစကြဝဠာကြီးဆိုတာဖန်တီး၍လည်းမရသောအစအဆုံးမရှိတိကျသောပြောင်းလဲခြင်းများမရှိသောအတန်တွေနဲ့ဖွဲ့စည်းထားတဲ့ပေါင်းစပ်ထားတယ်လို့လက်ခံရင်းနဲ့ဒီပြဿနာကိုဖြေရှင်းခဲ့ပါတယ် Hence, the ultimate reality can be categorized as both being and becoming. ဒါကြောင့်အန်တိမအရှိတရားလို့ပြောတဲ့ ultimate reality ဆိုတာမပြောင်းလဲခြင်းပြောင်းလဲခြင်းဆိုတဲ့အမျိုးအစားနှမျိုးလုံးဖြစ်နိုင်တယ်လို့ဆိုခဲ့ပါတယ် In opposition to the Athenians, Heraclitus claims that it is becoming, not being, which is the base and all-inclusive category of reality. Greek Athenians တွေနဲ့ဆန့်ကျင်ဘက်အဖြစ် Heraclitus ကတော့၎င်းသည်မပြောင်းလဲခြင်းမဟုတ်အခြေခံကျပြီးအစစ်အမှန်တရားဖြစ်တဲ့ပြောင်းလဲခြင်းသာဖြစ်တယ်လို့ပြောခဲ့ပါတယ် Becoming includes being within itself. ပြောင်းလဲခြင်းဆိုတာသူ့ဘာသာသူမပြောင်းလဲခြင်းထဲမှာပါဝင်ပြီးသားဖြစ်တယ် Reality is always changing. အစစ်အမှန်တရားဆိုတာအမြဲတမ်းပြောင်းလဲနေတယ်လို့လည်းပြောခဲ့ပါတယ်
Plato understood the depth of these controversies between Parmenides and Heraclitus. Greek ပညာရှင်ကြီး Plato ကတော့ Parmenides နဲ့ Heraclitus တို့ကြားအခြေအတင်အငြင်းပွားမှုရဲ့နက်နဲမှုကိုနားလည်ခဲ့တယ်. He knew that the choice must be entirely for one against the other, that both cannot be used to describe reality. သူသိနားလည်ခဲ့တာကတော့ reality ဆိုတဲ့အစစ်အမှန်တရားကိုနားလည်ဖော်ပြနိုင်ဖို့ဆိုတာနှစ်ခုစလုံးကိုအသုံးပြုဖို့လည်းမဖြစ်နိုင်ပါဘူး. တစ်ခုကိုလက်ခံအသုံးပြုမယ်ဆိုရင်တော့တစ်ခုကိုလုံးဝငြင်းပယ်ရမယ်လို့သူကနားလည်လက်ခံခဲ့တယ်. He elected to follow premises and had to conclude with the world of eternal forms of ideas as the only things real. သူဟာနှစ်ခုစလုံးကိုညီတန်းအနေနဲ့လက်ခံပေးခဲ့ပေမဲ့ဒီကုန်းမှာတော့ထာဝရတည်ရှိသောစိတ်ကူးတွေများကိုသာတစ်ခုတည်းသောအစစ်မှန်တရားအဖြစ်လက်ခံထားခဲ့တယ်. In his philosophy, the doctrine of being is become more clearly. သူရဲ့အတွေးခေါ်ထဲမှာ being ဆိုတဲ့မပြောင်းလဲခြင်းအယူအဆသည်ပိုမိုရှင်းလင်းလာတာတွေ့ရပါတယ်. Forms, ideas or general concepts constitute the real beings of the universe. အတွင်သဏ္ဍာန်များစိတ်ကူးတွေများဆိုတဲ့ရေပုံရအယူအဆတွေနဲ့ဒီစัจ java လာကြီးရဲ့စစ်မှန်သောမပြောင်းလဲခြင်းတွေကိုဖွဲ့စည်းထားတယ်လို့ဆိုခဲ့တယ်. For Plato, reality or being need to even exist. Plato အတွက်ကတော့အစစ်အမှန်တရားသို့မဟုတ်မပြောင်းလဲခြင်းဆိုတာရှိကိုရှိရမယ်. In other words, existence is not a suitable term to describe being as such. တနည်းအားဖြင့်ပြောရရင်တော့မပြောင်းလဲခြင်းကိုဖော်ပြဖို့ရအတွက် existence ဖြစ်တည်မှုဆိုတာနဲ့တင်လုံလောက်ပြီးသင့်လျော်သောစကားလုံးမဟုတ်ပါဘူး. The way of conceiving reality as a state of being and as a process was accepted for many years by Parmenidean and Platonic theory of being. အစစ်အမှန်တရား reality ကိုနားလည်လက်ခံရမယ်နည်းလမ်းကတော့ Parmenides နဲ့ Plato တို့ရဲ့မပြောင်းလဲခြင်းဆိုင်ရာ theory တွေကိုနှစ်ပေါင်းများစွာကတည်းကဖြစ်စဉ်တစ်ခုအနေနဲ့လက်ခံခဲ့ရမယ်. The emphasis on being can be found in the philosophy of Hegel and Marx, and the emphasis on becoming in the process philosophies of Bergsons, Alexander, Lloyd Morgan, Bass, James, Dewey, and Whitehead. Being ဆိုတဲ့မပြောင်းလဲခြင်းအယူအဆကို Hegel, Marx တို့ရဲ့အတွေးခေါ်တွေမှာလေးပေးဖော်ပြထားတာကိုတွေ့နိုင်ပြီးတော့ becoming ဆိုတဲ့ပြောင်းလဲခြင်းအယူအဆကိုတော့ Bergson, Alexander, Lloyd Morgan, Bass, James, Dewey, Whitehead တို့ရဲ့အတွေးခေါ်တွေမှာအလေးပေးဖော်ပြထားတာတွေ့နိုင်ပါတယ်. However, the existentialist philosophers insist that the isness of the individual, that science, is unique and different from the being or becoming of the objective world. သို့တော်လည်းဖြစ်တည်မှုအဓိကဝါဒီသမားများဖြစ်တဲ့ existentialist တွေတက်ကတော့တဦးချင်းဖြစ်တည်မှု dark science ဆိုတာထူးခြားပြီးလက်တွေ့ကဘာကြီးမှာရှိတဲ့ပြောင်းလဲခြင်းမပြောင်းလဲခြင်းတရားတွေနဲ့မတူဘဲနဲ့ကွဲပြားနေတယ်လို့လည်းအခိုင်အမာပြောကြားခဲ့တယ်. So, the classical categories of both being and becoming are not in themselves sufficient to describe reality. ဒါကြောင့်ပြောင်းလဲခြင်းမပြောင်းလဲခြင်းနှစ်ခုစလုံးနဲ့သက်ဆိုင်တဲ့ရှေးဟောင်းဂဏဝင်အယူအဆတွေဟာ reality ဆိုတဲ့အစစ်မှန်တရားကြီးကိုဖော်ပြနိုင်ဖို့ရအတွက်လုံလောက်မှုမရှိတာကိုလည်းတွေ့ရပါတယ်. အခုပို့ချခဲ့တာတွေကတော့ Phil-4108 Problems of Philosophy 2
သင်ရိုးထဲမှာပါတယ် Chapter-1 သင်ခန်းစာမှာရှိတဲ့ Ontology and Ontological Problems တွေကအကြောင်းအရာတွေပဲဖြစ်ပါတယ်။ကျောင်းသားကျောင်းသူများအနေနဲ့ပို့ချခဲ့တာတွေကိုတည်တည်ချာချာလေ့လာကြပါလို့မှာကြားလိုပါတယ်။